လာပါခင်ဗျာမင်္ဂလာပါရှင်ဇူလိုင်လ23ရက်အင်္ဂါနေ့ VOA TV သတင်းလွှာအစီအစဉ်စတင်နေပါပြီ VOA မြန်မာ TV သတင်းလွှာအပါအဝင် VOA အာရှရုပ်မြင်သံကြားအစီအစဉ်တွေကို Asia Set 3ဂျိုလူကနေနေ့စဉ်24နာရီပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနက်9နာရီတိုင်းမှာမြန်မာပိုင်းအစီအစဉ်အသစ်ကိုတင်ဆက်ပေးပြီးတော့နောက်နေ့မနက်အစီအစဉ်အသစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်VOA ရဲ့နိုင်ငံတကာသတင်းတွေဒေသတွင်းနိုင်ငံတွေရဲ့ VOA အစီအစဉ်တွေဟောလိဝုဒ်ပါဝင်ဂီတအနုပညာဖျော်ဖြေရေးအစီအစဉ်နဲ့အင်္ဂလိပ်သင်ခန်းစာအစီအစဉ်တွေကိုလည်းကြည့်ရှုနိုင်ကြပါတယ်ရှင်ဒီကနေ့အစီအစဉ်မှာတော့မန္တလေးမြို့ကတရားဝဲတစ်ခုနီးပေါက်ကွဲမှုဖြစ်ပွားခဲ့ပြီးတဲ့နောက်လုံခြုံရေးတွေတင်းတင်းကြပ်ကြပ်ချထားလိုက်တဲ့သတင်းမြန်မာနိုင်ငံကပြောင်းလဲတွေနဲ့အလုပ်ကိုင်ခွင်လန်းတဲ့တွေအတွက်လူငယ်တွေပြင်ဆင်နေကြတဲ့သတင်းတွေအပြင်မြန်မာနိုင်ငံကကြောက်မြက်ယရနာတွေနေရာယူခဲ့တဲ့တရုတ်နိုင်ငံကယရနာပြပွဲဂျပန်နိုင်ငံကလွှတ်တော်ရွေးကောက်ပွဲအကြောင်းနဲ့ဒီသတင်းပတ်ထဲအမေရိကန်နိုင်ငံရေးမှလွှမ်းမိုးနေတဲ့အကြောင်းအရာတွေလို့မြန်မာနိုင်ငံနဲ့နိုင်ငံတကာအတိုင်းဝိုင်းကစိတ်ဝင်စားကြသတင်းဆောင်ပါတွေကိုလည်းရှုစားကြရမှာပါရှင်မြန်မာနိုင်ငံမန္တလေးမြို့မှာလူ9ဦးထိခိုက်ဒဏ်ရာရခဲ့တဲ့အထိဖြစ်ပွားခဲ့တဲ့ပေါက်ကွဲမှုနဲ့ပတ်သက်လို့အာဏာပိုင်တွေကစုံစမ်းစစ်ဆေးနေပြီးလုံခြုံရေးကိုလည်းတင်းတင်းကြပ်ကြပ်ချထားလိုက်ပါတယ်မန္တလေးမြို့မဟာအောင်မြင်မြို့နယ်ရနာဘူမိအနောက်ရက်ကွက်84လမ်းနဲ့85လမ်းကြား36လမ်းမှာဘာသာရေးယူဆပြင်းထန်သူဖြစ်ဆွဆွဲခံနေရတဲ့အရှင်ဝိရသူနဲ့ရဲ့တရားဝဲကျင်းပနေစဉ်တနင်္ဂနွေနေ့ည9နာရီကျော်မှာပောက်ကွဲမှုဖြစ်ပွားခဲ့တာပါတရားဝဲနဲ့ဂိုက်300လောက်ကွာမှာဖြစ်ပွားတဲ့ပောက်ကွဲမှုနဲ့ပတ်သက်လို့အနီးအနားမှာရှိတဲ့မှတ်တမ်းတင်ဗီဒီယိုတွေအပါအဝင်တဲလွန်စတွေကိုအာဏာပိုင်တွေကစစ်ဆေးနေကြောင်းလည်းဒေသခံတွေကပြောပါတယ်ရဲတပ်ဖွဲ့တွေကတော့ပောက်ကွဲမှုဟာအိမ်တွင်းလက်ဖြစ်လက်လုံဘုံလို့ယူဆရအောင်ပြောပြမိဘယ်သူဘယ်ဝါလက်ချက်ဆိုတာကတော့ရှင်းရှင်းလင်းလင်းမသိရပါဘူးအရှင်ဝိရသူဟာဆိုရင်မကြသေးခင်နှစ်တွေအတွင်းဖြစ်ပွားခဲ့တဲ့ဘာသာရေးလူမျိုးရေးကွဲပြားမှုပေါ်ခြေခံတဲ့ပရိပခ္ခတွေအတွင်းဘာသာရေးယူဆဆွဲပြင်းထန်သူရဟန်းတော်တစ်ပါးအဖြစ်နဲ့ Times Magazine ကရေးသားဖော်ပြခံခဲ့ရသူပါမြန်မာနိုင်ငံဘာသာပေါင်းစုံချစ်ကြည်ရေးအဖွဲ့ကတော့ The Face of Buddhist Terror ဆိုတဲ့ Times Magazine ရဲ့မျက်နှာပုံဆောင်ပါဟာတိုင်းပြည်မှာချစ်ကြည်ညီညွတ်ရေးအတွက်ကြိုးပမ်းနေတာတွေကိုထိခိုက်စေနိုင်တဲ့အတွက်ရှုံချတဲ့အကြောင်းကြေညာချက်ကိုလည်းမြန်မာအစိုးရရဲ့ပြန်ကြားရေးဝန်ကြီးဌာန website မှာတင်းလာနေကဖော်ပြထားပါတယ်။မကြသေးခင်နှစ်တွေကစလို့အပြောင်းလဲတွေတင်မြင်လာရတဲ့မြန်မာနိုင်ငံမှာအလုတ်ကင်ခွင့်လန်းစ်တွေကိုမျှော်လင့်ပြီးလူငယ်တွေနိုင်ငံခြားဘာသာရပ်တွေကိုပို့ပြီးတော့တင်ကြားလာနေကြပါတယ်။ကြည်ပကယင်းနှိမ့်နှံမှုတွေနဲ့အတူအလောက်ကင်တဲ့တွေပေါ်ပေါက်လာမဲ့မျောလင့်ချက်တွေနဲ့မြမလူငယ်အများပြားဟာအခုခါမှာနိုင်ငံခြားဘာသာတွေကိုတက်ကြွဖို့ပိုးပြီးတော့စိတ်အားထက်သန်လာကြတာလို့လဲကြွန့်ကျင်သူတွေကပြောပါတယ်လက်တလောမြမလူငယ်တွေကြားမှာရေပန်းစားနေတာကတော့တရုတ်ဂျပန်အင်္ဂလိပ်ကိုရီးယားဘာသာတွေဖြစ်တယ်လို့လဲဆိုပါတယ်မြမနိုင်ငံလူဦးရေရဲ့ထက်ဝက်ကျော်ဟာအလောက်ကင်လောက်ကင်နိုင်စွမ်းရှိကြတဲ့လူငယ်တွေဖြစ်တယ်လို့လုတ်သားအင်အားနဲ့လုတ်အားကဈေးချတဲ့အတွက်ပြည်ပလုပ်ငန်းရှင်တွေကတော့လုပ်ငန်းတွေဝင်ရောက်လုတ်ကင်ဖို့စိတ်ဝင်စားနေကြတာပါမြန်မာနိုင်ငံပညာရေးခန္ဓာကကျွမ်းကျင်သူတွေကတော့ဘာသာစကားတင်ကြရုံသာမကရေရှည်ကျွမ်းကျင်မှုကိုအာရုံစိုက်ဖို့လိုအပ်တယ်လို့လည်းသတိပေးနေကြပါတယ်ပြင်သစ်နိုင်ငံအခြေစိုက်စီးပွားရေးပူးပေါင်းဆောင်ရွက်မှုနဲ့ဖွံ့ဖြိုးရေးအဖွဲ့ OECD ကတော့မြန်မာနိုင်ငံဟာဖွံ့ဖြိုးတိုးတက်နိုင်တဲ့အလားအလာတွေရှိနေပေမဲ့လည်းစနစ်တကျနဲ့မဆောင်ရွက်နိုင်ဘူးဆိုရင်တော့လက်ရှိလူငယ်မျိုးဆက်ဟာနောက်အနှစ်20ကြာတဲ့အချိန်မှာချမ်းသာခွင့်မရလိုက်ဖက်နဲ့အသက်အရွယ်ကြီးရင်တဲ့အဖြစ်မျိုးရောက်သွားနိုင်တဲ့အကြောင်းကိုပြီးခဲ့တဲ့သတင်းပတ်ထဲမှာပဲသတိပေးထားပါတယ်ရှင်တရုတ်နိုင်ငံနောက်ဖက်ဒေသမှာလှုပ်ခတ်ခဲ့တဲ့ငလျင်တစ်ခုကြောင့်လူပေါင်း85ယောက်ထပ်မံနေတည်ဆုံးခဲ့တဲ့အကြောင်းအရေးပေါ်အကူအညီပေးလူသားတွေကပြောပါတယ်ပထမငလျင်ကတော့တနင်္လာနေ့မနက်အစောပိုင်း 9:45 မိနစ်လောက်မှာကန်စုပြည်နယ်ဒင်းစီမြို့မှာလှုပ်ခဲ့တာဖြစ်ပြီးပြင်းအား 5.9 ရှိပြီးမြင်းမျက်နှာပြင်အောက်6မိုင်လောက်အကွာနေရာကိုဗိုလ်ပြုခဲ့တဲ့အကြောင်းအမေရိကန်ဘူမိဗေဒတိုင်းထွာရေးဌာနကပြောပါတယ်နောက်ထပ်တနင်္လာလောက်ကြာမှာပဲပြင်းအား 5.6 ရှိတဲ့ဒုတိယငလျင်ကလည်းအလားတူမြေပြင်နဲ့ကပ်ပြီးလှုပ်ခတ်ခဲ့တယ်လို့နောက်ဆက်တွဲငလျင်ငယ်တွေလည်းဇက်တိုက်လှုပ်ခဲ့တာပါပေကျင်းမြို့တော်ရဲ့နောက်ဖက်မိုင်ပေါင်း960ကျော်ဝေးတဲ့တောင်ပေါ်ဒေသလူနေကျဲပါးတဲ့အရပ်ဖြစ်ပေမဲ့လည်းနောက်ထပ်လူ450ကျော်ထိခိုက်ဒဏ်ရာတွေရခဲ့တဲ့အကြောင်းတရုတ်အာဏာပိုင်တွေကပြောပါတယ်ငလျင်နံကျောက်အဆောက်အဦပေါင်းရာကနန်းချီပြိုကျခဲ့သလိုထောင်ထဲချီတဲ့အဆောက်အဦတွေလည်းပျက်စီးခဲ့သလိုရက်စီမီးတွေလည်းပြတ်တောက်ကုန်ပါတယ်ငလျင်နံခံခဲ့ရတဲ့ကျေးရွာတော်များမှာအရေးပေါ်ကယ်ဆယ်ရေးလုပ်ငန်းတွေအတွက်လုံခြုံရေးတပ်ဖွဲ့ဝင်တွေကိုချက်ချင်းဆင်လို့ထားကြောင်းလည်းအစိုးရတောင်းအောင်ရှိသူတွေကပြောပါတယ်ခင်ဗျာဂျပန်နိုင်ငံထက်လွှတ်တော်ရွေးကောက်ပွဲမှာအနိုင်ရခဲ့ပြီးတဲ့နောက်နှစ်ပေါင်း20လောက်ကြာဆင်းနေတဲ့စီးပွားရေးကိစ္စအပါအဝင်ပြုပြင်ပြောင်းလဲရေးအစီအစဉ်တွေကိုအကောင့်ထည့်ဖော်သွားမှာဖြစ်တဲ့အကြောင်းဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေကကတိပေးလိုက်ပါတယ်။日本人が地震と誇りを取り戻しつつある
Japan nangan thari ni ne, yongji mu ne gongtai kha go bian le yashi la ni jare khanza jamyu ne du, piu bian piang le bu lu an ni re siwa ye ne bubang saong ye ye season nui dwe, jat jat ta da usang mu bie ma piate chao, yue kao bue ma piate na ya lai bi re nao tini piate tani la ni ga piu lo de drin za shun ni mwe dwe, wunji jau ga piu toa ra ba. Japan nangan ni ne, ka kere piate na miya bian ne yin sai ni ya chao ne, taim bi pun piu du de pu dwe, eri piate na ri gu gain dwe piu xin ya me, လူလေပြောသွားပါတယ်တနင်္ဂနွေနေ့ကကျင်းပခဲ့တဲ့ရွေးကောက်ပွဲမှာတော့အတိုက်ခံပါတီကနှစ်အတော်ကြာထိန်းချုပ်လာခဲ့တဲ့အထက်လွှတ်တော်အမှတ်နေရာ122ကိုရှင်ပြိုင်ကြတာမှာ Wenjijo ye Liberal Democratic Party LDP ne party nge tkhu phit de New Komito Party ro ye nyin paung aso ya phwe ga 86 niya ko anai ya lai da ba amat niya su su paung 242 niya shi de athe Wenjijo ye nyin paung phwe ga 135 niya ko anai ya lai de atwe akhu kha lwet daw 2 ya lou ma lou pai kwe ana apie wa ya daw ma phit par de shin ဤကျင်းနိုင်ငံမှာယာရုကဖြိုချခံလိုက်ရတဲ့သမ္မတမူဟာမက်မော်စီပြန်လည်လွတ်မြောက်ရေးအတွက်ဥပဒေကြောင်းအရဂျူပန်သွားမယ်အကြောင်းမိသားစုကပထမဆုံးချိန်ဖြင့်သတိပေးပြောဆိုလိုက်ပါတယ်ကိုင်ရိုမြို့မှာတနင်္လာနေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲအတွင်ဤကျင်းစစ်တပ်ကမစ္စတာမော်စီကိုပြန်ပြီးဆွဲထားတဲ့အကြောင်းနဲ့ဒီမိုကရေစီနီးလမ်းကျရွေးကောက်တင်မြောက်ခံထားရတဲ့ခေါင်းဆောင်ကိုစစ်
down she to regard or Tamara Hong too long joy to a painting tarada pibi, Jama e comore down Piosu Tara Pibare, Tamara Mosigo Tokan to regard or Sitaga, Chicken Urigo, Pepia Kerebo, Sanji Nijadru, Yai Suyanele, Pubon Soyapo, Nisan Habi, Mr. Mosigo, Yaru Pianpu, Nizin Yasasuru, Santa Donsu Nijara Pibare, Tamara, Yaruga, Peshake Vienna, Chicken Uri Mujangu, Pianle Bissin Yusevu, Yai Suyaga, down Pitare. Uri Pina, Pomokarine, the other Yise Ubaune, Twenty Du Pegaro, the new Niga, Pamazo, JP, Twisson Suni Kejavare. Iran Nangan, the one jumper, Dakai Murega, Nasom Pit, Mosum Yoma, see and the Kugu, Gabon Que, Dakai Mutakune, Begra Muro, Niga, a gentle Nakugo, Sidwe Jariga, Sinin Dakaipo, Juba Mure, Dream, Long Jong Yi, Dapuin, the Sang Ayak Temene, Tison Tavare. Temet Tasadi had a hijum, Minkibel Haras, Watawar is Jinin. A general was seen him with Joe Vanjare, Jamp at the Marine, a bientan, Dikai, Kabiran, now Maro, Long Joe, Anavanduga, Chinigo, Tain Tan and get a jar, Erat the Aye Winjitana, Biogun Yadu, Wilson Air Fry Giga, Danila Ni Drinza, Shinimwema, Biogerava, Begret Muro, Yem, Yau Pet, Santa Mine Lauquare, Niama Shire, Taji, a gentown, Begret Mu and Lau Pet, Sinjibo Yaga, a Bugarit Town Rigo, Daningrini, now Manga, a thick and carbon. မော်တာတွေနဲ့စစ်သွေးကြွားတွေကဝင်ရောက်တိုက်ခိုက်ခဲ့တာလို့လည်းပြောပါတယ်ဒေသခံသတင်းတချို့ကစီးနှင်းမှုအတွင်းထွက်ပြေးလွတ်မြောက်သူတွေရှိတယ်လို့ပြောနေပေမဲ့တရားရေးဌာနတာဝန်ရှိသူကတော့အတိမပြုခဲ့ပါဘူးထာဂျေအကျဉ်းထောင်ကိုစီးနှင်းမှုအတွင်းစစ်သွေးကြွားအနည်းဆုံး6ရောက်တည်ဆုံးခဲ့တယ်လို့အီရတ်စစ်သား15ရောက်တည်ဆုံးပြီးအများပြားဒဏ်ရာရခဲ့ကြပါတယ်အဘူဂါရစ်ထောင်စီးနှင်းမှုမှာတော့စစ
ပြည်ထောင်ငံကမင်းသားဝီလျံရဲ့ကျင်းရတော်ကိစ္စလန်နမ်မြို့မှာတာယောက်ကြားလိုက်တူကိုမွေးဖွားခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်အကုန်မှာကင်ဆင်စတန်နန်တော်ကိုတာယောက်လက်ပတ်ခဲ့ကြပြီးတနင်္လာနေ့စောပိုင်းမှာတော့မိဖွားဖို့အတွက်လန်နမ်မြို့လေမှာရှိတဲ့စိတ်မေရီစေယုံကိုပို့ဆောင်လိုက်ရတာပါ။မိဖွားမဲ့သတင်းကြောင့်စိတ်ဝင်စားသူတွေနဲ့သတင်းမီဒီယာတွေအားလည်းစေယုံမှာကြိတ်ကြိတ်တိုးကြ
William Niro, Minda Harry, Nanda Bangwe, Tadia Singo, Satu Yayubi, Piemaji Elizabeth, Taji, Minaji Charles Net, Tuye Taro, Minda William Obi, Tadiam Yau, Nelly Alam Pilamava. Breeding Emma, Tao Jaligada, Nanda Saka, Bangwe, Shijang, Yazuni Bom, Yazagrega, Tamachin Dolare, Saint La Shirajau, Ajim Willare, Minamigo, Nama Willare, Mindangega, Jobi, Nazago, Satu Yayu Dwali Shibare. Pelchian and Amma, Bian Philip,
Belgian nanya ye tetamu mian pilihan pi, lutoh ma kena ni nanti ke pilihan nau, tapi malah terima kena rigo jumpa ke jarawa. Nipang nasaja usukere dudia mian elba pinga, tenengan ni lima tina sunai pi, taro filit ko tina yaya terbang pilai dapce pare. Belgian wenjiju ye si mama, tetoh kena segunis si bi pide bayangji elba ka pigere terima ko mawe lima yitu ke tina sungai dapce pare. Nansun boleh mendaik mimaro, tato ngazat tungne siwi pite, esen menda Philip bayang pilaian, luruga abe taukan jabo le bayangjiga taytunggalawa, bayangji elbagaro, tina sume janggu dilaza magrega cinyagera pibi, menda Philip yen nante boego Belgian nainge mewtani ne taysan biro jembagera le piparesin. ปูยามินีพิลาปีนาวปัตมาโจงจิงปีบาคีเซียนพีย่ามินีฟรานซิสทรายอุลามาเอตัวบราซิลนั่งเงามาจีเจสยาทัตันนิจาวาเรรูมันกัตลิกเรียนเจ้าหน่อยเนียช่อเซจาวบามยาวปูยามินีพีตัดดอกคนเซจชาวนิชีบีพีเดตอมริกาได้กับย่ามินีพีเยาชิลามาเอตัวเลกบาบอกว่ากัตลิกเรียนยาดูชีอาบราซิลนั่งเงาอจีเจจูจูบูสยาทัตันนิจาราวาปูยามินีคีเซียนไปมารอกบาลุงเงียมานีพี แต่สัญญาดีดารุงก็ของสองหนึ่งในที่สมมาพิจารุบราซิลนั่งเงาเรียลดีเจเนโรมิวจีนเอาว่าลุงเอรินเล่ตุยส่งตัวมาว่าที่ดูเว่ลุงยงอีอันนาวันนี้จีเจยังอาจต้องพิจารณาเรื่องมุ่ยสีว่ามังคุดุรีจะสายาเพียงจะยกว่ากูเล่ตัวยาผู้ซีซินทาวาเร่ปูยามินีคีจินลุงยงอีดูว่ากูรอเสด็จเนี่ยยังได้พูดถึงน้องเวลาสองเจ้าตัวมาพิจารุเล่บราซิลอันนาวันนี้ก็พิจารณาเรื่องมั้ย กุศลบิดรินสามวันก่อนเดินสายไปว่าไหมซีวายยังกังวลในเรื่องนั้นไงมาแต่ในดูรีก้ายินดีมีหน้ามือพี่ผู้นั้นจอมยาดีกูสู้สองล้านนี้จ้าวเลยที่ดูแลยังมันเองก็คงได้รีบลาเยาะพิจารณาเกี่ยวกับเรื่องเบจิมิวเรียกว่าจอมยาเนี่ยพยาเวมาที่อยู่ในงานดารีเนี่ยพี่นั่นนี่ก็ได้ว่ายังมันเองก็จอมยาดีอายุสักแค่ไหนเรื่องที่อยู่ในงานจอมยาพยาเวจ้าวรอกูเอาหนึ่งว่าทิมจ้าพี่มาพิบาร์เลย สิ่งที่เราจำเนี่ยนาฬิกาที่อยู่ในงานจำเนี่ยพยาเวจ้าวรอกูเอาหนึ่งว่าทิมจ้าพี่มาพิบาร์เลยเอ่อเรามันก็จะจงก็ผู้กำกับที่อยู่ในงานนั้นมีอาชีพยังไงว่าเรื่องนั้นมันมีเหตุจำเป็นไหมกูก้าวเงินเงินมีอะไรเนี่ยมีแต่ผู้ชี้เรื่องนาฬิกาสุดท้ายมันเสวยสารละจ้าพิบาร์เลยยินรู้เองรู้การรู้พิสิมิวเทเยี่ยชี้ยินรู้พี่นั่นเลยผู้บิ๊กเวลาจ้าแล้วใส่หนูแจมกุมนี่ก็จำเนี่ยจะใช่หนูมาวันเพ็งอ่ะพิบาร์เลยยิงอารมณ์อินวิการีเราไปอายุสั้นนี่จะไปเสียดีเดียร์ยันนารีกูแต่ขาดยังเล่าด่าเสวยสาจาวาเลยทั้งวิเมเลยที่นี่คือมารอจอมยันนารีกูลูรีปูอายุสั้นลาบีหินจิมูยาแต่มุมมีลาเมลาลารีกูเลยแต่พอบอกลาจาวาเลยแต่จังเลยแต่ชาวพิซซี่ดีเดียร์ยันนารีกูผู้แทนพิซซี่ดีพีเตียวดีปูบีสุสานลาจาลีเมรุเลที่มาเลยเช่นกันในเมื่อผู้แทนเลวยันนารีกูที่ปากันเตียวหนึ่งในเต็นท์ตัวนี้เลยนั่งมาใส่หนูแจมกุมนี้สวยกูก็กลัวเล่แต่มุ่งชีวิตพ
ဖိုင်ဒီကုမ္ပဏီကမြန်မာပြည်ထွက်ပြည်မြားလက်စွပ်ပဲဖြစ်ပါတယ်အမေရိကန်ဒေါ်လာ1,300ဒီလက်စွပ်ကိုတော့အရေးအတွေးအကောင်းဆုံးခိုးသွေးအောင်ပြည်မြားနဲ့ပြုလုပ်ထားတာဖြစ်ပြီးရှရှပါပါကြောက်မျိုးစားဖြစ်တာကြောင့်ရောင်းဖို့မဟုတ်ပဲပြည်ယုံတက်တက်ဖြစ်တင်ထားတာလို့လဲဖိုင်ဒီကုမ္ပဏီတာဝန်ခံသူဖြစ်တဲ့ရာဗီလူနီယာကပြောပါတယ် Since the color red is the color China is a very key ညီမပြီထွက်ကြောက်စင်းအရိုင်းတုံးတွေကိုရောင်းချနေတယ်တရုတ်ကုမ္ပဏီကအရောင်းစေးတဲ့ဝန်ဖူးကတော့ရောင်းသူဝယ်သူကြားအလောင်းစားသဘောမျိုးလို့ဆိုပါတယ်ဆိုတော့မေးကိုချက်ခိုက်ချက်ချင်းလီမဲဆမရရနဲ့ဆုံဆက်ချက်မချင်းချင်းတော့အထက်မှာကြောက်စင်းအရေးတွေဘယ်လိုရှိတယ်ဆိုတာဘယ်သူမှမသိပါဘူးအားလုံးကတော့ကြောက်စင်းအရိုင်းတုံးတွေပါအရေးအတွေးပဲကွာပါတယ်တချို့ကတော့အရေးကောင်းပြီးတော့တချို့ကတော့လည်းညံ
ပြီးတော့ပုံများလာနေတာပါမြန်မာပြည်ထွက်ကျောက်စင်းအရင်တုန်းအယောင်းဝယ်လုပ်ငန်းကဝန်ဖူးကတော့ကန်ကောင်းရင်တစ်ချက်တည်းနဲ့တစ်ထည့်ဖြစ်နိုင်တယ်လို့ဆိုပါတယ်။ဒါကပြီးဟောင်းစောနေလို့ကတော့ဇက်ခွဲလောက်နေရောက်စတူတော့ပိုလီဂျုံတော့ဖွာပိုလီဂျုံစဖွေချွေးတန်းဆုံးသွေးဟောင်းတဲ့ဆုံးသွေးကောင်းကျင်းကျဲတယ်။
ဒီလေကောင်းနေအရေးကောင်းကောင်းကြောက်မျိုးရတဲ့ဆိုပါစို့အရေးလဲကောင်းနေအထဲမှာအနာအစာလဲမရှိဘူးဆိုရင်တော့ရန်ငွေတန်းတဲ့ချီတဲ့အထိတန်းနိုင်ပါတယ်ရန်ငွေထောင်ကနားလောက်အကုန်ခံပြီးကိုကလည်းကန်ကောင်းနေဆိုရင်တော့ထောင်နဲ့တောင်းနဲ့ချီရနိုင်ပါတယ်ဒီနေ့တခြား အမေရိကန်ဒေါ်လာ150လောက်နဲ့ညီများတဲ့တရုတ်ရောင်ငွေတစ်ထောင်နဲ့ကြောက်ရိုင်းလုံးတို့ဝယ်ပြီးစမ်းမှုတယ်လို့ပြောပါတယ်။မနေ့ဆိုရင်ချီနေဆောင်တဲ့ယူနန်နဲ့ကွာတို့ဝယ်ခွာရတယ်။မနေ့တုန်းကယူနန်မှာကြောက်ရိုင်းတစ်လုံးဝယ်မှုတယ်ရှင်။ပျော်စရာကောင်းပါတယ်။အထက်မှာကြောက်စင်းအရေးလဲပါတယ်လေ။တန်းချီတန်းနဲ့ကြောက်ကအစားရာကနန်းထောင်ကနန်းအထိအစားအစာပြတ်တာရောင်းချနေတဲ့ဘေကျင်းကြော
ကောလိပ်မှာကျမလေးလာနေတဲ့အကြောင်းမြတ်ပညာတွေအတွက်အကြောင်းမျိုးစားတစ်တွေကိုလာဝယ်တာပါပေကျင်းမြို့ကတီယိုမြူသားကွန်ဖရင့်စင်တာကငါးရက်ကြာခင်းချင်းပြသတဲ့အကြောင်းမြတ်ရန်နာပြပွဲဟာဒီဒီချိန်မှာအကြီးမားဆုံးမှာပြပွဲမှာဆိုရင်လည်းနိုင်ငံပေါင်း20လောက်ကစံငန်းပေါင်း2000ကျော်လောက်နဲ့မြန်မာနိုင်ငံကအကြောင်းမြတ်တွေပါဝင်နာမည်ကျော်ရန်နာတွေလဲဝယ်လက်စားတွေကိုခင်းချင်းပြသခဲ့ကြတာလည်းဖြစ
Di dalam bagaimana jemaah bisi itu ada Jepun nanya terlalu tu juga kau mah, lepas anak ya wujud senso abe ya padiga piata nanya tu agaknya, aku kata terne out lalu ni asalongo tenchu nanya bipete anak ya padi ni ne sese nanya ye lalari bo belu ya kan nama le suraguro kujau tengkaga tempia pita warisnya. Tening ini mah Jepun nanya mah jemaah kita juga kau mah. ตุบารีก็เบียดแต่ในยาไล่เดียวปารีย้อนยุคมาชี้ในยังบ่มาจีทาร์เลยปารีวันนี้มีเรื่องบ่มาวันนี้เจ้าชินซูอาบีก็ปันวันสิทบีคุ้มยุไลบาร์เลยปันวันฮะเรื่องเวม่าในยาเกเรตุบารีวันเจ้าชินซูกูซาบิวบาร์เลยวันนี้เจ้าอาบีเอามีมัวจะเป็นสิวายปุบีอาเกาลาบุสิวายสัญญามัวรักกูเกาเทพยามาลูกเป็นวันนี้กูปุบีอาเกาลาบุทั้งกูไปไล่ด่าเลยพี่บาร์เลยแต่พี่เมย์อาบีนี่เนี่ยสิวายกูดีก็ทายากันนี่ มีอุตสาหกรรมกูเว้ยอายุยาวมีอุตสาหกรรมลูกสองตัวมาแล้วแต่มาโม่แต่มีผู้มีอุตสาหกรรมอีกด้วยยี่บาลาเร่ชิคันจาร์เร่ตู้ยิบจ้าวเล่หมู่เร่กูเว้ยสั่งลูกตัวบูตู้บาร์ดีกูไต่หนองอาบีมาล่าสุเร่มีกงดีเล่ทับบอร์นี่บาร์เร่ทักษะน็อปก็คือเป็นนักสมานีสกายโต้คิมิลเซจิอันเต็ดเด็กที่เราเชื่อตรงนี้แต่ที่สีวายคุณยูทูบเบอร์มูเน่ที่ยินเนี่ยนั่งไอ้เสียงมัวร์ย่าลูกอยากจะแค่ไหนทักษะงูจันนารุยากเกว่านั่งไอ้ที่ย
ရဘူးတဲ့ Liberal Democratic Party ခေါင်းဆောင်ရှင်ဇိုအာဘေအတွက်တော့ဒီကြိမ်အောင်မဲကြောင့်အုပ်ချုပ်ရေးလုပ်ငန်းတွေမှာအခက်အခဲကြီးကြီးမားမားကြုံရမယ်အခြေအနေတွေကြော်ပွားသွားနိုင်ပါတယ်ရွေးကောက်ပွဲမတိုင်ခင်ကောက်ယူရရှိခဲ့တဲ့စစ်တမ်းတွေအရစာနာမဲပေးကြသူတွေပိုပြီးစိတ်ဝင်စားတဲ့အချက်ကတော့တိုင်းပြည်စည်းဝါးရေးပြန်လည်ဦးမော်လာဖို့လူမှုကူလုံရေးအခွန်ကောက်ခံမှုဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့နျူကလ িয়
ွေရဲ့ဘဝပို့ပြီးတော့ဖွံ့ဖြိုးတိုးတက်ဖို့အတွက်အာဘေးရဲ့စီးပွားရေးဆိုင်ရာမူဝါဒကကြီးမားတဲ့အခန်းကဏ္ဍမှာပါဝင်လာမယ်လို့ကျွန်မမျှော်လင့်ပါတယ်။အာဘေးဟာသူ့ရဲ့ Liberal Democratic Party LDP ရဲ့မဲဆွယ်ဝဲတွေမှာတော့စီးပွားရေးတန်တမာရေးအကောင်းလာစေဖို့နဲ့ဂျပန်နိုင်ငံရဲ့စီးပွားရေးကိုအမေရိကန်နဲ့တူလက်တွဲကာကွယ်ဖို့ကပ်ဘေးတန်အကြမ်းဖက်ဝါဒနဲ့ဂျာဇွေးမှုတွေရဲ့အနေကကာဝယ်ဖို့ကတိပြုထားတာပါ။မဆင်းဆိုးရရဲ့ですけど平和でစစ်ကိုကျွန်မမုန်းတယ်။ငြိမ်းချမ်းတဲ့လူမှုဝန်ကျင်မှာစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့လှုပ်ဆောင်တဲ့ဤကသာအကောင်းဆုံးပဲလို့ကျွန်မထင်ပါတယ်။ဝန်ကြီးချုပ်ရှင်ဇိုအာဘေးရဲ့ Liberal Democratic Party ကအခုလိုထက်လွတ်တော်ရွေးကောက်ပွဲမှာအနိုင်ရလိုက်ပြီးမဲ့နျူကလ িয়ার စွမ်းအင်သုံးလုပ်ငန်းတွေပေါ်မှာထောက်ခံတဲ့LDP ပါတီရဲ့မူဝါဒကတော့လူလူကြားမှာရည်ပန်းမစားပါဘူး။2011ခုနှစ်မလတုန်းကဂျပန်နိုင်ငံဆူနာမီရေလိုင်းနဲ့ခံခဲ့ရပြီးတဲ့နောက်ပိတ်ထားခဲ့ရတဲ့ဖူကူရှိမားနျူကလ িয়ার ဓာတ်ပေါင်းမှုကိုပြန်ပြီးလည်ပတ်ဖို့အတွက်ဝင်ကြီးအာဘေးရဲ့အစိုးရကစီစဉ်နေတာပါ။ဂျပန်လူမျိုးတချို့ကတော့အာဘေးအစိုးရအနေနဲ့နျူကလ িয়ার စွမ်းအင်သုံးလုပ်ငန်းတွေကိုဆွတ်လွတ်မယ်လို့မျှော်လင့်တဲ့အကြောင်းပြောပါတယ်။ပြီးတော့ LDP ပါတီဟာစီးပွားရေးဆိုင်ရာမူဝါဒနဲ့ပတ်သက်ပြီးဆွေးနွေးမှုတွေကိုလိုလာထက်ပိုပြီးအချိန်ကုန်ခံနေပြီးတော့တခြားအာယုံဆိုင်လှုပ်ဆောင်စရာကိစ္စတွေအများကြီးရှိသေးတယ်လို့လည်းမဲဆန္ဒရှင်တချို့ကပြောပါတယ်
Japan nange lwet daw nay ye long go thain chou nai ne kha LDP party ga ne paw mya da lu la ni de a che kan u de jin sin yi si si ni le paw paw la nai de so bi le la tu de chou ga tong tat ja ba de duriya ka ba si bi chein ma American ga mu chan yi swe ka de a che kan u de go pyin sin bo atwet go raw အာနာယပါတီက1950ပြည့်လွန်နှစ်တွေကလေးကဆွေးနွေးနေကြတာဖြစ်ပြီးနောက်ဆုံးအကြိမ်ကတော့ EB လာမှာပါအထူးသဖြင့်စေဝါဒကိုစန့်ညင်ကြောင်းကြီးညာထားရတဲ့အခြေခံဥပဒေအပိုက်6အရာနိုင်ငံတကာနဲ့အငြင်းပွားမှုတွေမှာစင့်ရအမတုံးဖို့နဲ့ခုခံကာဝယ်ဖို့အတွက်သာခွင့်ပြုထားတာကိုလိုလားနေတာဖြစ်ပါတယ်တစ်ဆက်တည်းမှာပဲဂျပန်နဲ့တရုတ်နိုင်ငံသူပိုင်ကိုပိုင်အငြင်းပွားနေတဲ့ကျုံးစုတွေပိုင်ဆိုင်မှုပြဿနာနဲ့ပတ်သက်ပြီးတော့ဝန်ကြီးချုပ်အာဘေးအစိုးရအနေနဲ့သူ့ရဲ့ဒုတိယအစိုးရတက်တန်းတွင်ဘလို့ကင်တွေဖြစ်ရှင်းသွားမလဲဆိုပြီးမေးခွန်းတွေလည်းထွက်ပေါ်နေတာဖြစ်ပါတယ်ခင်ဗျာကမ္ဘောဒီးယားနိုင်ငံမှာနှစ်ပေါင်းများစွာပျောက်ကွယ်နေတဲ့ရှေးဟောင်းမြို့ကြီးတစ်ခုကိုပညာရှင်တွေစတင်ခြေရာခံမိနေကြပါပြီ။လွန်ခဲ့တဲ့နှစ်ပေါင်း1900ကျော်လောက်ကတည်းကတည်ရှိခဲ့တာဖြစ်နိုင်တယ်လို့ယူဆရတဲ့ဒီမြို့ဟောင်းဟာကုလသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့ UNESCO ကနေကမ္ဘာရှေးဟောင်းအမွေအနှစ်ဖြစ်သတ်မှတ်ထားတဲ့အန်ကောဝေဖျားကျောင်းထက်တောင်ခေတ်စောနိုင်တယ်လို့လည်းသုတေသီတွေကယုံကြည်ထားကြတာပါ။ခမိုင်ယဉ်ကျေးမှုတစ်စိတ်တစ်ပိုင်းဖြစ်ရှေးဟောင်းသုတေသနပညာရှင်တွေရဲ့မြို့တော်ဟောင်းရှာဘုံတော်ကျောင်းကိုတော့မန္တနာချန်ကဆက်ပြောပြမှာဖြစ်ပါတယ်။နှစ်ပေါင်းများစွာပျောက်ကွယ်နေခဲ့တဲ့မဟန္ဒရာပါဗာဒာမြို့ဟောင်းကိုခေတ်ပေါ်လေဆာရောင်ကြီးတွေအသုံးပြုပြီးမြေပုံရေးဆွဲတဲ့နည်းပညာသစ်တွေရဲ့အကူအညီနဲ့ကမ္ဘောဒီးယားနိုင်ငံစီယန်ရီမြို့မှာတွေ့ရှိခဲ့ပြီးဖြစ်တဲ့အကြောင်းရှေးဟောင်းသုတေသနပညာရှင်တွေကနေပြီးခဲ့တဲ့လလယ်ကကြေညာခဲ့တာပါ၁၂ရာစုလောက်မှာတည်ဆောက်ခဲ့တဲ့အန်ကောဝတ်ဖျားကျောင်းတော်မတိုင်ခင်နှစ်ပေါင်း350လောက်မှာကလေးကဒီမဟန္ဒရာပါဗာဒာမြို့ဟောင်းကြီးဟာအရင်တည်ရှိခဲ့တာဖြစ်နိုင်တယ်လို့ယူဆရပြီးတော့အခုချိန်မှာတော့ဒီမြို့ဟောင်းကြီးဟာကမ္ဘောဒီးယားနိုင်ငံရဲ့ပြည်တွင်းစစ်အတွင်းကမြုပ်ခဲ့တဲ့မြေမြုပ်မိုင်းတွေနဲ့တစ်ပင်ခြုံနယ်တွေထုထက်တဲ့ဒီတောနဲ့ကြီးအောင်မှာလူမသိသူမသိတည်ရှိနေတာလည်းဖြစ်ပါတယ်။ဒါပေမဲ့ဒီလိုတောကြီးမှန်မှန်အောင်မှာရှိတဲ့မြေနေရာကိုအတိအကျကောက်ကြောင်ရေးဆွဲနိုင်အောင်လို့ရှေးဟောင်းသုတေသနပညာရှင်တွေကလိုက်တာအမည်ရှိဒီလေဆာရောင်ကြီးအသုံးပြုပြီးမြေပုံရေးဆွဲတဲ့နည်းပညာသစ်ကိုတုံးခဲ့ကြတာလည်းဖြစ်ပါတယ်။မောင်ခူလန်တောင်နဲ့ပတ်သက်တဲ့နောက်ထပ်အချက်လက်တွေကိုနှစ်ပေါင်းများစွာသုတေသနလုပ်ပြီးတော့မြေပုံဆွဲသူလည်းဖြစ်တခါမြေပုံကိုကြည့်ပြီးတော့ဒီပျောက်ဆုံးနေတဲ့မဟန္ဒရာပါဗာဒာမြို့ဟောင်းကြီးကိုတွေ့အောင်ပထမဦးဆုံးရှာနိုင်ခဲ့သူလည်းဖြစ်တဲ့စတက်ဖနီဒီဂရက်ကIt's massive. It's a complete revolution. တကယ်ကြီးကြီးပါ ဒါတကယ်အပြောင်းအလဲတစ်ခုလည်းဖြစ်ပါတယ်။ရာစုနှစ်တစ်စုဓမ္မမဟုတ်ဒီတဲ့မကတဲ့အချိန်တွင်အကြီးမားဆုံးရှာတွေ့ခဲ့တဲ့ရှေးဟောင်းမြို့တော်လို့ပဲကျွန်တော်ကတော့ပြောချင်ပါတယ်အရင်တုန်းကတော့ဒီမောင်ခူလန်တောင်တဝိုက်ကပျောက်ဆုံးနေတဲ့မြို့တစ်မြို့နဲ့ပတ်သက်တဲ့ theory တွေ Stephanie ရဲ့လှုပ်ဖော်ကင်ဘတ်တွေစီမှာရှိခဲ့ပေမဲ့ပတ်ဝန်းကျင်မြေအနေထားအရတိုင်းထွာဖို့ခက်ခဲတာကြောင့်အထောက်အထားနည်းနည်းပဲရခဲ့တာဖြစ်ပါတယ်။အခုနောက်ဆုံးမှာတော့ Stephanie ရောသူ့လှုပ်ဖော်ကင်ဘတ်တွေပါဒီမြို့ဟောင်းကြီးရဲ့အရွယ်အဆောက်ကိုခန့်မှန်းလို့ရနေပါပြီ။မောင်ခူလန်တောင်ကြီးမှာရှိတဲ့နေရာတွေနဲ့အနားတဝိုက်ကအခြားဖျားเจ้าတွေကိုကြီးကြီးအားဖြင့်ဒီမျိုးကြီးရဲ့ကြီးကျယ်ခမ်းနားမှုကိုမြင်တွေ့နိုင်သလိုအန်ကောခစ်ကထွန်းကားခဲ့တဲ့လူယဉ်ကျေးမှုတမိုင်းဟာလည်းထင်ဟပ်ပေါ်လွင်နေပေမဲ့တော်တော်များများကတော့ဒီတောနဲ့ကြီးထဲမှာပျောက်ကွယ်နေတော့မှအခုရှာဖွေတွေ့ရှိခဲ့တဲ့မဟန္ဒရာပါဗာဒာမြို့ဟောင်းကြီးဟာဂျပန်နစ်တွေရဲ့လက်ထဲကနေတိုင်းပြည်လွတ်မြောက်အောင်နဲ့နိုင်ငံတွင်းစစ်ခင်းနေတဲ့ပြည်နယ်တွေကိုပြန်လည်ပေါင်းစည်းစေနိုင်ခဲ့တဲ့ဒုတိယမြောက်ဂျေယာဗာမန်ဘရင်မင်းမြတ်နဲ့ပတ်သက်နေနိုင်တယ်လို့ကမ္ဘောဒီးယားသုတေသနပညာရှင်တွေကယုံကြည်ကြပါတယ်။ရှေးဟောင်းသုတေသနနဲ့ဖွံ့ဖြိုးမှုဖောင်ဒေးရှင်းကသုတေသနပညာရှင်ဆခါရာဆခွမ်ကလည်းအနာဂတ်မှာကျွန်တော်တို့အတွက်အကူအညီတွေပိုရလာမယ်ဆိုရင်ဒီခူလန်တောင်ကယဉ်ကျေးမှုနဲ့ပတ်သက်တဲ့သုံးသက်ချက်တစ်ခုချမှတ်နိုင်မယ်လို့ကျွန်တော်ယူဆပါတယ်။စတက်ဖနီနဲ့သူ့လှုပ်ဖော်ကင်ဘတ်တွေအတွက်ကတော့ဒီမြေပုံဟာတဲလွန်စာတစ်ခုပါပဲ။အရင်တုန်းကတော့အဲ့ဒီနေရာမှာမျိုးတစ်မျိုးရှိခဲ့တယ်ဆိုတာကိုသူတို့တွေသိခဲ့ကြပေမဲ့အဲ့ဒီမျိုးနဲ့ပတ်သက်တဲ့တခြားအချက်လက်တွေကိုတော့ဘာတစ်ခုမှမသိခဲ့ကြဘူးလို့သူတို့ကဆိုပါတယ်။ဒါကြောင့်အခုဆိုရင်ဘရင်တစ်ပါးရဲ့ကြီးမားတဲ့လျှို့ဝှက်စမ်းကြဲမှုတစ်ခုကိုဖော်ထုတ်နိုင်တော့မယ်လို့သူတို့ကပြောဆိုခဲ့ကြပါတယ်ရှင်။ဒီသတင်းပတ်ထဲဝါရှင်တန်နိုင်ငံရေးလောကမှာတော့အာရှဒေသကိုပုံမှုအာယုံဆိုင်လာနေတဲ့အမေရိကန်ရဲ့မူဝါဒကအဓိကလွှမ်းမိုးနေမယ့်အလားအလာတွေရှိနေပါတယ်။ဒီလိုပဲပြည်တွင်းရေးရာကိစ္စတွေမှာလည်းအခြေတင်ပြောဆိုကြရမယ့်ကိစ္စတွေလည်းကြားကြရဖို့ရှိနေတာပါ။ဒီသတင်းပတ်ထဲအမေရိကန်နိုင်ငံရေးမှာပြောဆိုဆွေးနွေးကြမယ့်ကိစ္စတွေကိုတော့မတ်တင်ကီထိုက်ကတင်ပြပေးမှာဖြစ်ပါတယ်ရှင်။
ဒီသတင်းပါအမေရိကန်နိုင်ငံရေးမှာတော့အမေရိကန်ရဲ့အာရှပစိဖိတ်ဒေသအပေါ်ပိုပြီးအာရုံစိုက်လှုပ်ဆောင်လာနေတဲ့အကြောင်းတင်ပြပေးပါပါ။တစ်ချိန်တည်းမှာပဲအမေရိကန်သမ္မတဥပမာနဲ့ဗီယက်နမ်သမ္မတတို့ဟာအိမ်ဖြူရောမှာတွေ့ဆုံဆွေးနွေးကြဖို့ရှိနေပါတယ်။အမေရိကန်တို့ဗီယက်နမ်စစ်ပွဲမှာပါဝင်မှုအဆုံးသတ်လိုက်ပြီးနှစ်ပေါင်း40ကျော်အကြာမှာအခုလိုဖြစ်ထွန်းမှုတွေထွက်ပေါ်လာတာလည်းဖြစ်ပါတယ်။တစ်ချိန်တည်းမှာပဲအမေရိကန်နဲ့ဗီယက်နမ်အကြားကုန်သွယ်ရေးနဲ့လုံခြုံရေးပူးပေါင်းဆောင်ရွက်မှုတွေလည်းတိုးလာတဲ့အကြောင်းVOA သတင်းထောက် Michael Bowman သတင်းပေးပို့ထားပါတယ်။ကြာသပတေးနေ့ချရင် American သမ္မတ Obama နဲ့ Vietnam သမ္မတ Trump တန်းတို့ Washington မှာတွေ့ဆုံဆွေးနွေးကြတာမှာတောင်ထိပ်ပင်လယ်ပြင်အတွင်းရေပြင်ပိုင်နဲ့ငင်းပွားမှုကိစ္စဟာအဓိကဆွေးနွေးကြမယ့်အနေအထားမှာရှိနေပါတယ်။ American နိုင်ငံသားရေးဝန်ကြီး John Kerry ကလည်းဒီလအစောပိုင်းတုန်းကအာဆီယံညီလာခံတစ်ခုမှာ American အနေနဲ့အာရှပစိဖိတ်ဒေသနဲ့ထိတွေ့ဆက်ဆံရေးကိုဆက်လက်လှုပ်ဆောင်မယ်လို့ပြောခဲ့ပါတယ်။We have a strong interest in the manner in which တောင်ပြင်လယ်ပြင်တွင်းကပိုင်နက်ဆိုင်ရာငြိမ်းပွားမှုကိုဖြစ်ရှိတဲ့နေရာမှာသက်ဆိုင်ရာနိုင်ငံတွေကင်တွယ်ဆောင်ရွက်နေကြသလိုကျွန်တော်တို့ရဲ့ဂျိုးစီဝါတွေလည်းပါဝင်နေတာပါ American နဲ့ Vietnam သမ္မတတို့ဟာလူခွင့်ရေးစိုးရိမ်မကင်းဖြစ်မှုတွေရာသီဥတုပြောင်းလဲမှုနဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုတွေကိုလည်းဆွေးနွေးမှာပါလို့အင်ဖြူရောကပြောပါတယ်ဒီတွေ့ဆုံဆွေးနွေးမှုဟာ American မှာရွှေ့ပြောင်းနေထိုင်ကြတဲ့ Vietnam အတိုင်းဝိုင်းကလည်းနီနီကက်ကက်စောင့်ကြည့်ကြပါလိမ့်မယ်ဗီယက်နမ်နယ်ပွားအမေရိကန်တက်ချွာလှုပ်ရှားသူတဦးဖြစ်တဲ့ခရစ်စတီငုတ်ရင်ကတော့အခုလိုပြောပါတယ်ကျမကအမေရိကန်မှာဗီယက်နမ်ပြည်သူတွေကိုစားပြောဆိုပေးရတာကတော့သူတို့ကလွတ်လပ်စွာပြောခွင့်မရှိလို့ပါကွန်မြူနီအစိုးရရဲ့ဖိနှိပ်ချုပ်ချယ်ခံရတဲ့ဗီယက်နမ်ပြည်သူတွေအတွက်ကျမပြောပေးရတာဖြစ်ပါတယ်အမေရိကန်ပြည်ရင်းရေးမှာတော့လွှတ်တော်အမတ်တွေဟာလွင့်မှုကြီးကျယ်ရေးဥပဒေတွေကိုပြင်ဆင်ရေးအတွက်သုံးသပ်မှုကိုဆက်ပြီးလှုပ်ဆောင်နေကြပါတယ်နိုင်ငံတွင်းကတန်ဖောင်းများစွာသောတရားဝင်အထောက်အထားမရှိဘဲရွှေ့ပြောင်းနေထိုင်ကြသူတွေကိုနိုင်ငံသားဖြစ်ရေလှုပ်ဆောင်နေစဉ်အတွင်းနေဆက်လုံခြုံရေးကိုထိထိရောက်ရောက်ကင်တွယ်နိုင်မဲ့အလုံးစုံပြည်ပြင်ပြောင်းလဲရေးဥပဒေကိုတော့စီးနှိတ်အထက်လွှတ်တော်ကပြီးခဲ့တဲ့သတင်းဖတ်တွေတုန်းကအတည်ပြုခဲ့ပါတယ်။နိုင်ငံသားဖြစ်ရေဖြတ်ထန်းချက်ကတော့ Republican ကြီးစိုးတဲ့အောက်လွှတ်တော်မှာရှီယူဆန်နဲ့ Conservative လွှတ်တော်အမတ်တွေရဲ့ပြင်းပြင်းထန်ထန်ဆန့်ကျင်မှုတွေနဲ့ကြုံတွေ့နေရပါတယ်။အမြင့်ဆုံးအချွေးယူနိုင်တဲ့ပမာဏနောက်တစ်ကြိမ်မြင့်တက်လာတော့မယ့်အရေးအပေါ်ကွန်ဂရက်စ်လွှတ်တော်အနေနဲ့အာယုံဆိုင်လှုပ်ဆောင်ရတော့မယ့်အချိန်မတိုင်ခင်လွှတ်တော်အနေနဲ့လွင်မှုကြီးကျယ်ရေးဥပဒေအပေါ်သဘောတူညီမှုရသွားမယ်လို့သူ့အနေနဲ့မျှော်လင့်တဲ့အကြောင်းအောက်လွှတ်တော်သဘာပတိဂျွန်ဘေနာကပြောပါရယ်ပြည်ထောင်စုအစိုးရကတော့အောက်တိုဘာလလောက်မှာငွေချေးယူနိုင်တဲ့ပမာဏကန့်သက်ချက်ပြည့်မီသွားတော့မယ်လို့ခန့်မှန်းထားပါရယ်ရှင် VUE အရှာအစီအစဉ်ကမ္ဘာ့ဘလော့ဂါသတင်းတွေကိုတင်ဆက်ပေးနေပါတယ်။ထိတ်တန့်သတင်းတွေအရေးပါသူတွေအကြောင်းအားလုံးကိုပို့ပြီးနားလည်လာစေဖို့အားလုံးနဲ့ဆက်ဆက်နေတဲ့သတင်းတွေကမ္ဘာ့စက်ကုံကြီးပေါ်ကအထင်ရှားဆုံးဂီတနဲ့အနုပညာရှင်တွေဟောလိဝုဒ်နဲ့ရုပ်ရှင်ပိတ်ကားနောက်ွယ်ကသတင်းတွေဗဟုသုတတွေကိုကမ္ဘာကြီးနဲ့မိတ်ဆက်ပေးပါစေ။အမေရိကန်ပြည်သူတွေရဲ့အကြောင်းပို့သိဖို့သူတို့ရဲ့ယဉ်ကျေးမှုသူတို့ရဲ့ဘာသာစကားကမ္ဘာကြီးနဲ့ဆက်ဆက်ပေးနေတဲ့ VUE အရှာအစီအစဉ်VOA TV သတင်းလွှာအစီအစဉ်တွေကိုကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ရှင်။ဒီအစီအစဉ်ကိုနောက်နေမနေ့အစီအစဉ်သစ်မပြောခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါရယ်။ရှင်လန်းချမ်းမြေ့ကြပါစေရှင်။ရှင်လန်းချမ်းမြေ့ကြပါလိမ့်ခင်ဗျာ။